မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube Channel မှာကြိုဆိုလိုက်ပါရစေမိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဗုဒ္ဓဘာသာပြည့်မြဝေပေးခြင်းတာကတော့အော်တိုဂီယာပေါက်ကားတွေမှာအသုံးပြုတဲ့ Top Converter ရဲ့ပြစ်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဗုဒ္ဓဘာသာပြည့်မြဝေပေးခြင်းတာပဲဖြစ်ပါတယ်Top Converter ဆိုတာကတော့အော်တိုဂီယာကားတွေမှာအင်ဂျင်နဲ့ဂီယာကိုချိတ်ဆက်ဖြတ်တောက်ပြီးတဲ့အလုပ်ကိုလုပ်ဆောင်ပေးတာပဲဖြစ်ပါတယ်လွယ်ဆုံးပြောမယ်နှိုင်းရှင်မယ်ဆိုလို့ရှိရင်တော့ manual gear ကားတွေမှာကလပ်ရဲ့လုံဆောင်ချက်နဲ့အနည်းဆက်ဆုံးတူပါတယ် manual gear ကားတွေမှာဆိုရင် engine နဲ့ gear ကိုကလပ်ကနေပြီးတော့ချိတ်ဆက်ဖြတ်တောက်ပေးတာပဲဖြစ်ပါတယ်အဲဒီလိုပဲ auto gear ကားတွေမှာဆိုရင်လည်း torque converter ကနေပြီးတော့ engine နဲ့ gear ကိုချိတ်ဆက်ဖြတ်တောက်ပေးတာပဲဖြစ်ပါတယ်ဥမာအနေနဲ့ gear ထိုးမဲ့အချိန်မှာ brake ကိုနင်းလိုက်တယ်ဘရိတ်နင်းလိုက်တဲ့အခါမှာအင်ဂျင်ရဲ့ဂီယာကိုဖြတ်တောက်ပေးတာပဲဖြစ်ပါတယ်ဂီယာထိုးလိုက်တဲ့ပြီးရင်ဘရိတ်ဘယ်လ်ကိုလွှတ်လိုက်တဲ့အခါမှာကားကရွေ့သွားမှာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာကတော့ Torque Converter ရဲ့အများဆုံးဖြစ်တဲ့ပြစ်ချက်တွေနဲ့ပတ်သက်ပြီးတော့ဗုဒ္ဓဘာသာပြည့်မြဝေပေးကြတာပဲဖြစ်ပါတယ်ပထမဦးဆုံးအနေနဲ့ Torque Converter ရဲ့ဖွဲ့စည်းတည်ဆောက်မှုကိုဗုဒ္ဓဘာသာပြည့်ရှင်းပြပေးခြင်းပါတယ်ဒါကတော့ Torque Converter ရဲ့အတွင်းထဲကဖွဲ့စည်းတည်ဆောက်ထားတဲ့ပုံစံပဲဖြစ်ပါတယ်ဒါကတော့ Torque Converter မှာပါဝင်နေတဲ့အဓိကအစိတ်ပိုင်းတွေပဲဖြစ်ပါတယ်ဒီအစိတ်ပိုင်းကတော့ Impeller ပဲဖြစ်ပါတယ်ဒါကတော့ Stator ပါဒါကတော့ Turbine ပဲဖြစ်ပါတယ် Turbine Runner ပဲဖြစ်ပါတယ်ဒါကတော့ Clutch ပဲဖြစ်ပါတယ်ဒီနေရာကတော့ Clutch ပါ Pan Impeller လို့ခေါ်တဲ့ Impeller ကတော့ Engine နဲ့ချိတ်ဆက်ထားတာပဲဖြစ်ပါတယ် Engine လဲပတ်တဲ့အခါမှာ Engine ရဲ့ Drive Plate ကလဲပတ်တယ် Drive Plate မှာ Pan Impeller ကနဲ့လေကြက်ရောတက်ဆင်လာတာဖြစ်တဲ့အတွက်ကိုအင်ဂျင်လေတဲ့အခါမှာအင်ပယ်လာလေတာပဲဖြစ်ပါတယ်အင်ပယ်လာလေတဲ့အခါမှာအတွင်းထဲမှာရှိနေတဲ့ဒလက်ကလည်းလေတယ်တော့ကွန်ပါတာရဲ့အတွင်းထဲမှာအော်တိုစီကိုထည့်ထားတာပဲဖြစ်ပါတယ်တိုက်အင်ပယ်လာလေတဲ့အတွက်အော်တိုစီကလည်းလေတယ်လေတဲ့အခါမှာစတေတာကိုဖြတ်ပြီးတော့တာဘိုင်ဝန်နာကိုလေပတ်စီတာပဲဖြစ်ပါတယ်တာဘိုင်လို့ခေါ်တဲ့တာဘိုင်ရန်နာကလေပတ်တဲ့အခါမှာဂီယာပေါက်ရဲ့ input ရှက်ကလည်းလေပတ်တာပဲဖြစ်ပါတယ်။ဘာကြောင့်စတေတာကိုထည့်ထားတာလဲဆိုတော့စတေတာကအထည်ထဲမှာ one way clutch ကိုထည့်ထားတာပဲဖြစ်ပါတယ်။စတေတာကိုထည့်ထားခြင်းအားဖြင့် auto CD ရဲ့လမ်းကြောင်းတွေကိုတလန်းနဲ့ဖြစ်အောင်ချိန်ညှိပေးတာပဲဖြစ်ပါတယ်။တကယ်လို့စတေတာမပါတဲ့အခါမှာပန်းအင်ပယ်လာကလေတဲ့အားကတာဘိုင်ရန်နာကိုလေတယ်တာဘိုင်ရန်နာလေပတ်တဲ့အားကပန်းအင်ပယ်လာကိုဗတ်ပြင်ပြီးလေပတ်စီတဲ့အခါမှာပန်းအင်ပယ်လာရဲ့လေပတ်မှုကိုလည်းအနှောက်အယှက်ဖြစ်စေသလိုတာဘိုင်ရန်နာရဲ့လေပတ်မှုကိုလည်းအနှောက်အယှက်ဖြစ်စေပါတယ်ဒါကြောင့်မို့စီလန်းချောင်းတွေကိုချောချောမွေ့မွေ့သွားဖို့အတွက်ကစတေတာကိုထည့်ပြီးထားခြင်းဖြစ်ပါတယ်ဒါအပြင်နောက်မှာကလပ်တီကိုထည့်ထားတာပဲဖြစ်ပါတယ်တော့ကွန်ပါတာရဲ့အထည်ထဲမှာကလပ်တီကိုထည့်ထားတဲ့ရည်ရွယ်ချက်ကတော့အလွယ်ဆုံးပြောမယ်ဆိုရင်ဂီယာပေါက်ကနောက်ဆုံးဂီယာဖြစ်တဲ့ overdrive လုပ်တဲ့အခါမှာတော့ကွန်ပါတာရဲ့လေပတ်မှုကလည်းအင်ဂျင်တစ်ပတ်လေရင်တော့ကွန်ပါတာကလည်းတစ်ပတ်လေအောင်လုံးဆောင်ပေးတာပဲဖြစ်ပါတယ်ပုံမှန်အချိန်ဒီမှာဆိုရင်တော့အင်ဂျင်တစ်ပတ်လေပေမဲ့တော့ကွန်ပါတာရဲ့အောက်ပိုဖြစ်တဲ့တာဘိုင်ရန်နာကတစ်ပတ်အပြည့်တော့လေတာမဟုတ်ပါဘူးလောဆက်တော့နည်းနည်းရှိပါတယ်ဥမာအနေနဲ့အင်ဂျင်ကတပတ်လေတဲ့အခါမှာတာဘိုင်ရန်နာက 0.9 လောက်ပဲလေတယ်။ဒါပေမဲ့ overdrive လုပ်ငန်းစဉ်ကိုလုံဆောင်တဲ့အခါမှာဒီမှာရှိနေတဲ့ clutch တွေကတာဘိုင်ရန်နာကိုရှေ့ကိုပို့ပြီးတော့တိုးစီတယ်။အဲ့ဒီအခါမှာပန့် impeller နဲ့တာဘိုင်ရန်နာကအနီးစပ်ဆုံးဖြစ်သွားတယ်။အနီးစပ်ဆုံးဖြစ်ပြီးတော့တူတူလေတဲ့ပုံစံမျိုးဖြစ်သွားတဲ့အတွက်ကိုအင်ဂျင်တပတ်လေတဲ့အခါမှာ torque converter ရဲ့ output ကလည်းတပတ်လိုက်လေတာပဲဖြစ်ပါတယ်။ power ပို့ရအောင်လုံဆောင်ပေးတာပဲဖြစ်ပါတယ်။ဒါကလည်း override အချိန်မှာကအဲ့လိုပုံစံမျိုးလုံးဆောင်ပေးတာဖြစ်ပါတယ်။ကြံတဲ့အချိန်မှာဆိုလို့ရှိရင်တော့ပုံမှန်လုံးဆောင်ပေးတာပဲဖြစ်ပါတယ်။ဒါကလည်း torque converter ရဲ့အတွင်းထဲမှာရှိနေတဲ့အစိတ်ပိုင်းတွေပဲဖြစ်ပါတယ်။ဒီနေရာကတော့ impeller ပဲဖြစ်ပါတယ်။ဒါကတော့ stator ပါ။ stator ရဲ့ရှေ့တောင်းမှာဆိုရင်တော့ bearing တွေတက်ဆင်ထားတာပဲဖြစ်ပါတယ်။ဒါကတော့ turbine လို့ခေါ်တဲ့ turbine rudder ပဲဖြစ်ပါတယ်။ဒါကတော့ front cover ပဲဖြစ်ပါတယ်။front cover နဲ့ rear cover ကဝရင်းနဲ့တူပြီးတော့ဆက်ထားတာပဲဖြစ်ပါတယ် front cover ကို drive plate မှာနက်နက်ကြက်ပြီးတက်ဆင်ထားတာဖြစ်တဲ့အတွက် engine လဲတဲ့အခါမှာ front cover လဲတယ် front cover လဲတဲ့အတွက် rear cover ကလည်းလဲတယ် rear cover လဲတဲ့အခါမှာ pan impeller ကလည်း light လဲတာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုရှင်းပြခဲ့လို့ pan impeller လဲတဲ့အတွက်ကို torque converter အတွင်းထဲမှာရှိနေတဲ့ auto CD ကလည်းသက်ဆိုင်ရာလမ်းကြောင်းအလိုက်လဲပြီးတဲ့အဲ့ဒီအခါမှာ stator ကိုဖြတ်ပြီးတော့တာဘိုင်ရန်နာကိုလေပတ်စီတာပဲဖြစ်ပါတယ်တာဘိုင်ရန်နာလေတဲ့အခါမှာဂီယာပေါက်ရဲ့ input ရှက်ကလည်းလိုက်လေတာဖြစ်တဲ့အတွက်ဂီယာပေါက်ထဲမှာလေပတ်စီမှာပဲဖြစ်ပါတယ်ဒါကတော့ torque converter ရဲ့အတွင်းထဲမှာစီးဆင်းနေတဲ့စီလန်းကြောင်းပဲဖြစ်ပါတယ်ဒီနေရာလေးကတော့ clutch ပဲဖြစ်ပါတယ်မိတ်ဆွေတို့ကိုရှင်းပြခဲ့လို့ overdrive လုပ်တဲ့အခါမှာဒီနေရာမှာရှိနေတဲ့ solenoid က
စီလန်းချောင်းကိုလှောက်ဆောင်ပြီးတဲ့စီလန်းချောင်းတွေကိုတည့်ပြီးတဲ့အဲ့ဒီအခါမှာဒီနေရာကိုစီကဖီးရနဲ့သွားတယ်စီကဖီးရနဲ့သွားတဲ့အခါမှာဒီရက်ကလရဲ့နောက်ကျိုးဝင်လာပဲဖြစ်ပါတယ်ကလရဲ့နောက်ကျိုးကိုစီကဖီးရနဲ့ဝင်တဲ့အခါမှာတာဝန်ရနာကိုရှေ့ကိုတွန်းပို့ပြီးတာပဲဖြစ်ပါတယ်အဲ့ဒီအခါမှာပန်းအင်ဘယ်လာနဲ့နီးစပ်ဆုံးဖြစ်သွားပြီးတော့ ပဲအင်ဘယ်လာတပတ်လေတဲ့အခါမှာတာဝန်ရနာကလည်းတပတ်လိုက်လေတာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးနဲ့ဥပါဒ်ရိုက်လုံးလုပ်တဲ့အခါမှာတောက်ကွန်ပါတာထဲမှာလုံဆောင်ပြီးနေတာပဲဖြစ်ပါတယ်တကယ်လို့တောက်ကွန်ပါတာမှာပြစ်ချက်ရှိနေတဲ့အခါမှာဒီဇီရိုး741ဆိုတဲ့ပြစ်ချက်ကိုလည်းတက်စီမှာပဲဖြစ်ပါတယ်ဒါအပြင်တောက်ကွန်ပါတာပြစ်ချက်ရှိနေတဲ့အခါမှာဒီအချက်၅ချက်ကလည်းအများဆုံးဖြစ်တ
ပြဿနာတွေတုံခါတဲ့ပြဿနာတွေနံပါတ်၅ကတော့မြန်နှုံးကြောင်းလေးတဲ့ပြဿနာတွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်တောကမာတာမှာပြစ်ချက်ရှိနေတဲ့အခါမှာလီဘာနင်းတဲ့အချိန်မှာကာကလူသလောက်မသွားတာပဲဖြစ်ပါတယ်အချိန်တင်မရတဲ့ပြဿနာတွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါအပြင်တောကမာတာပြစ်ချက်ရှိနေတဲ့အခါမှာလူအပ်တဲ့အာဘီယံလူအပ်တဲ့လေဘမှုကိုကြီးရောက်ထဲကိုမြောက်တဲ့အခါမှာကြီးရ
ကျွန်တော်တို့ရဲ့ဒီဗီဒီယိုဖိုင်လေးမှာဘုသူရာပြင်ချက်ကြီးရဲ့အခါမှာအင်ဂျင်နီယာဂီယာကိုကောင်းကောင်းဖြတ်တောက်ပြီးတာမဟုတ်တဲ့အတွက်ကိုဂီယာချင်းရခက်ခဲတဲ့ပြဿနာတွေကိုလည်းကြုံတွေ့နေတာပဲဖြစ်ပါတယ်။ဒါအပြင်နံပါတ်5အချက်ဖြစ်တဲ့မြန်နှုံးပြောင်းလဲတဲ့ပြဿနာတွေကိုလည်းကြုံတွေ့နေတာပဲဖြစ်ပါတယ်။တော့ကွန်ပါတာရဲ့အတွင်းထဲမှာဆက်လေးဖြစ်နေတာတော့ကွန်ပါတာမှာပ
ဒီဗီဒီယိုဖိုင်လေးမှာဘုဒ္ဓဘာသာပြည့်ချက်ရှိတဲ့အခါမှာကျုံ့နေနိုင်တဲ့အများဆုံးပြဿနာတွေပဲဖြစ်ပါတယ်။ဒါကတော့တောကွန်ပါတာမှာပြည့်ချက်ရှိရတဲ့အခါမှာဒါမှရှင်းပြခဲ့တဲ့ပြဿနာတွေကတော့အများဆုံးကျုံ့နေရတဲ့ပြည့်ချက်တွေပဲဖြစ်ပါတယ်။ မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုဒ္ဓဘာသာပြည့်မြောက်ဝီပြီးခဲ့တာကတော့အော်တိုဂီယာကားလေးမှာအသုံးပြုတဲ့တောကွန်ပါတာရဲ့ပြည့်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုဒ္ဓဘာသာပြည့်မြောက်ဝီပြီးခဲ့တာပဲဖြစ်ပါတယ်။ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပြီးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။